ချန်ပီယံနှစ်မြောက်ပိုင်းတိုက်ပွဲတွေအတွင်းမှာမြန်မာစစ်တပ်ကဓာတုအစိတ်ဘုံတွေကိုထပ်မံအသုံးပြုတိုက်ခိုက်ခဲ့တယ်လို့ကိုကက်မီဒီယာမှာသတင်းဖော်ပြထားပါတယ်။နိုဝင်ဘာလ 23ရက်နေ့ညနေ3:00ကျော်လာမှာစစ်ကောင်စီဟာMNDAA တင်ပိုက်ထားတဲ့နက်စလက်တောင်ကုန်းစခန်းလေးကိုဓာတုအစိတ်ဘုံလေးလုံးလာရောက်ပစ်ခတ်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီပစ်ခတ်မှုကြောင့်MNDAA ကိုကန့်တပ်ဖွဲ့ဝင်တချို့ဟာအစိတ်တွေရှူမိပြီးတော့ခေါင်းမုံအော့အန်နာတွေဖြစ်ပွားခဲ့ရတယ်လို့ဖော်ပြထားပါတယ်။ 2029ခုနှစ်အတွင်းမှာစစ်ကောင်စီတပ်ကတပ်စခန်း200ကျော်နဲ့မြို့ကိုမြို့ကိုလွတ်လပ်ဆုံးရှုံးခဲ့ရတဲ့အတွက်ကြောင့်ဓာတုလက်နက်တွေဆိုင်ရာသဘောတူညီချက်ကိုရှုံးဖောက်ပြီးတော့ဓာတုဘုံတွေနဲ့လက်နက်ကင်တော်လန်ရေးအဖွဲ့အစည်းတွေအပေါ်မှာတုံးကျင့်တန်တန်လာရောက်ပစ်ခတ်တိုက်ခိုက်ခဲ့တာဖြစ်တယ်လို့သတင်းမှဖော်ပြထားပါတယ်။နိုဝင်ဘာလ18ရက်နေ့မှာ TNLA တင်ပိုက်ထားတဲ့တပ်စခန်းတစ်ခုအထည်ကိုဓာတုဘုံတွေလာရောက်ပစ်ခတ်ခဲ့လို့ TNLA တပ်ဖွဲ့ဝင်တယောက်အဆိုင်မိခဲ့ရတယ်လို့နိုဝင်ဘာလ14ရက်နေ့ကလည်း TNLA ကလာရှုံမြို့နယ်မိုင်းကျက်တပ်စခန်းဝင်ရောက်သိမ်းပိုက်ချိန်မှာဓာတုဘုံတွေနဲ့စစ်ကောင်စီတပ်ကတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။စစ်ကောင်စီပြောကွေးရာဘူရှုပ်ဇော်မင်းထွန်းကရှမ်းမြောက်ပိုင်းမှာဓာတုဘုံ3လာမရှိဘူးလို့ညင်းဆိုထားပါတယ်ရှင်။